စိတ်ချမ်းသာခြင်းရောင်မတိခြင်းရောင်ဆောင်လိုက်ပါနေရာတကာလိုက်တည်တာကောင်းတယ်ဆိုပေမဲ့လည်းတချို့အရာတွေကမတိခြင်းရောင်ဆောင်တတ်ဒါမှပဲစိတ်ချမ်းသာမှာတင်မရှိရင်မဖြစ်ဘူးဆိုတာလောကမှာမရှိဘူးနေလင်းရောင်တစ်ခုတော့နဲ့ကဘာကြီးလင်းနေညဆိုတာဖြစ်လာမှာမဟုတ်ဘူးလေဘဝမှာနေရာတကာလိုက်ပြီးတွေးပေးနေရင်ကိုယ်ပဲပင်ပန်းလေလွတ်ချတဲ့အရာတွေကိုလွတ်ချတဲ့အောင်သိယူပါဆွဲထားသမျှပူလောင်နေအဲ့ဒီရက်ဝင်းမှာကြာမနေနဲ့မလိုအပ်တော့ဘူးဆိုရင်တိတာစွာပြောင်းလဲတတ်တာလူသဘာဝပါဒါကြောင့်မလို့မှန်းနေတော့မငင်းနဲ့တိတ်ဆိတ်နေခြင်းအပညာပါမှန်းနေတော့မပြောဘဲနေရမယ့်အနေထားဆိုရင်မသိချင်အောင်စောင့်ထားလိုက်ပါတချို့တွေကစေတနာရဲ့တန်ဖိုးနားလေမှာမဟုတ်ဘူးဘဝမှာအများကြီးပေးလို့အများကြီးပြန်ရတာဆိုလို့မေတ္တာပဲရှိဒါပေမဲ့မေတ္တာနဲ့မထိုက်တန်တဲ့သူကိုပေးမိတဲ့အခါမှာပြန်ရတာနောင်တဆိုရင်အဲ့ဒီနောင်တအပေါ်ဒေါသဖြစ်ခြင်းကြောင့်လေပေးသမျှမေတ္တာတွေကဒဏ်ရာအဖြစ်ပြန်ရမယ့်အတူတူမသိချင်အောင်ဆောင်လိုက်တာပို့ပြီးတော့အေးချမ်းပါလေဗျာ